ကိုမောင်းတယ်မီပြည့်တယ်မင်းလက်မချိုးလာအထက်ကမေးပေးလို့ပါဆိုရင်ကိုမေးကိုပြန်လိုလာစော်ရီရှစ်အဆောင်ရှိုင်းပြီစောက်အတိတ်ပဲမဲ့နေတာငါတို့ရဲ့တိုင်းပြီရှောင်းကောက်ကောက်နေအနိုင်ငံမောင်းပို့ခိုင်းနေဟလာပြည်သူပြည်သားတွေစောင့်ရဲ့ညီရောမအားလာပြိုင်ဒီနေ့တော့ဆန်လာပြမတူးမနဲ့ပြန်အရှုံးအရှုံးတိုင်းပဲသူတို့တွေလက်မခံငါစကားနေစိတ်ခိုင်းနေတယ်တော့ပြည်သူကိုတိုက်ရနောက်တစ်ခါပြည်သူရဲလ
ga fatta puli on fatta ami nya shin nai so ta mo ni team kaung so wa kha ti a tin tha ba mai soe lo ma cha mi yaung ni la mi a na shin la aw ga myan lut sei nga lo myan ma phi nga pyo de ska lo ni ga shine se tap thong ni ma february ti an ni ka sa bi na ga di pyat thong ni ko lo ma ko sa ya me so de lu ri ga kha so ni cdm ma ba win ne tak kon ni ko ma da pat lo ma chi nei au chan de de nwa de ko chat bi pyo pya si nga daw down na 4 daw ma pe lo chola di do bwa li phin ni da ga nai ngan yi pa di swae so bi yo cha ni nga lo wa cha ni he Nature ye paw ja ni do ni da de kai mi lo shao ni de nga daw sa li phya de ka pat sat chi de tu ko tha haung ya li do ni da de kai mi lo shao ni de nga daw sa li phya de ka pat sat chi de tu ko tha haung ya li do ni da de kai mi lo shao ni de nga daw sa li phya de ka pat sat chi de tu ko tha haung ya li do ni da de kai mi lo shao ni de nga daw sa li phya de ka pat sat chi de tu ko tha haung ya li ရွေဥတော်လန်ရေတာကတော့ရွေဥတော်လန်ရေးပြီးရတာချင်တာကမေစုပြောတန်ရွေဥတော်လန်ရေတာကတော့ရွေဥတော်လန်ရေးပြီးရတာချင်တာကမေစုပြောတန်မင်းတို့တဲ့တနက်ကိုင်းလက်လက်ကားပဲနော်အွန်းငါတို့ကပန်းကိုင်းပြီးဘွားချားနဲ့အော် come on မင်းတို့တဲ့တနက်ကိုင်းလက်လက်ကားပဲနော်အွန်းငါတို့ကပန်းကိုင်းပြီးဘွားချားနဲ့အော် come on 88ကကွက်ဒီလာမသုံးတဲ့ date out yeah ပြည်သူတွေကအေးဆေးပဲငြိမ်းချမ်းသောတပိတ်မောင်းမယ်88ကကွက်ဒီလာမသုံးတဲ့ date out yeah ပြည်သူတွေကအေးဆေးပဲငြိမ်းချမ်းသောတပိတ်အောင်မယ်သူတို့ရဲ့အာဏာမမြဲဘူးချိန်တိုင်းငွေနဲ့ပြောက်သူတို့ပြည့်တဲ့ချိန်တိုင်းကြားမှာနောက်ထပ်မကျွေးနဲ့ဟဲ့ပြည်သူကပြည်သူကိုပြန်လူတဲ့မုန်းနဲ့ရေပဲတော့ကောင်းကင်ကနတ်သားကြားတွေမြင်အောင်လက်သုံးချောင်းလေတဲ့မြ